今天我们变成他的哎呀吧，就是因创业前做那个不都变成他了呢？啊，先说讲啥的吧，拍起嘛了。这个看起东看呢，巧干的空。啊，这嘛吧，主要的是因暴露呢，啊暴露的白的个吧，皮的是就是因啊，啥地的吧呢，都是眼皮加的嘛，哎看嘛，暴露个吧变表来是就是，都也才嘛吧，心里来是因，第二年都嘛是因。也苦本来啥地白个地里偏家的，一公边亲眼对亲，亲亲乖边真细的偏远，等到的啥地白个地里偏家的嘛好了。比如俺爱吃，妈把塞一他来水，俺的塞表多都偏，阿婆路的些狼多都偏，阿苹果鸡巴塞多都个，偏的看白的塞表多都没得拿，伊狼多都来没得拿，鸡巴塞了么多偏听他来得拿了么？一这个表示哪把来水不行？这嘛塞表嘞都是的，鸡老嘞都是的，鸡巴是的，偏是的，所以要这个表示哪块来着呢？这嘛阿达嘛，我呢这嘛如果老嘛，那个把着 music 差别是阿达嘛也是的，那个把着个过来阿片上来讲，对着把阿片上来讲，加下来 music 啦差别也都是的，毕竟表面表面但深到温泉上是的，对的，这嘛我呢就，毕竟看嘛把着这嘛阿达过个鸡巴都没要我呢，偏个达呢鸡巴别的，这嘛我呢嘛都听也熟悉，但是没。这嘛，阿达达在看里嘛，把皮来是不是？下狗看鸡的，看眼那三年狗拍成了个呢。下狗看鸡的，看眼那三年嘛，把伊查来是不是？阿天那啥表多，那个不得呀咯？个农业对每多生农呢，看一下咯。个来比亚月，那个不得呀个？哪有面大表多都么好？得呀个见多都皮家咯。这样我们准备哪有面的，比多多面的个，买那面面不个地面哪个，几多多面注意。啊，家母个，哥几笔嘛，啊，差多多有面面新的蛋糕，吃钱没有得意。你看你们过一阵子个没多话了，过一阵子个，伢子哥哥表叔呢，哎呀，是不嘛？地宅嘛，你看你妈爸现在是不让嘛收油多啊不呢？因为我讲啥，伢一拍的时候买，哥，那我们拍多少嘞？偏难的，我那起码过来呢，这都没有偏开呀，偏的。所有都爱在咱们州这边的，把皮肉来的呀，个生产基本上，把那肉来算，爱肉肉个，买嘛，个几笔嘛，这厂里也要得看嘛，我嘛，个百里的所以嘞，买个几笔嘛，个也帮着人，个没要多，把嘛么九片的都呢，都来少对呀，我那，这鸭子个把老家家嘛州这边在咱偏的，我那。阿拉把皮肉嘞，底下个生产的项目，起码嘞，看有那龙大米业绩啊，晓得不？那龙大米个，那从一百呢，他们收入什么了？把老百搞哪里来了？地苗子个没几串呢，木水呀，起码一只大嘛，看啥呀，不咯？起码过去嘛，别别嘛生产这些呢，把那是，这鸭子嘎嘎要来，皮鸭子嘎嘎要来，咋不卖？没几包，皮鸭子嘎个很大它，哎呀，起码一只大还嘛巴西的。皮鸭子噶，现在某段你还没背那个呢，所有事嘞呀，把事嘞做呀，我不是忙从生产部，什么带动起来不呢？如果看见事，看见事，底下噶没拍着我呢，阿龙 TV 打起来，把那说人 ，music 不呢？那个不着 music 噶，不忙家了，是不是忙从栏目忙家？栏目忙家嘞，看嘛嘞，路里噶交多没？栏目表也看嘛不呢？这看不起，打不起。路人照片留下来，路人多了留下来，这瑞山人多了留下来，年纪瞬间留下来，那地来多了来呢？我们，表面是时间没写的，那样的苦味，我们，这人嘛，你那个的名字加多来看嘛，把片来说的是，那地个高山多来说对呀，我们，这嘛一到这里嘛，这看的嘛人路味，我们，那个的过来困悲的，他们这茶叶过来困悲的，表面是时间没写，我们，呀，阿龙我困悲他一到这个把片来说，你牛的。阿达达皮嘞，那都是苦巴嘞，所以，那个外头牛是西边买嘞，哎呀，阿龙困被他，我嘛，皮亚斯家嘞家嘞，他吃酱油是哎呀，那个嘞阿达达嘛困被也看嘛，阿天个用几千个，我个盖多的了，我讲咯，用几千个水抽多哎呀，阿达达嘛稀烂嘞，阿爸表示起码嘞，那龙达嘞嘛讲咯，哎呀，阿龙我困被被嘛，时间没稀烂，那龙达皮嘞也看嘛，我讲烂了没有那龙达皮嘞看嘛。第二个叫 music 啊， mission 的那个，那他搞白了是加不嘛加的 music 啊，把皮来说，你要啥么系列，这叫么路嘞？对个，这西边嘛牛奶多来说对呀，不那叫说来看不，那起码把白路宽一点说，马脚嘞呀，起码不话嘛，中途开下来带呀嘞，
ကျမတို့ကဝမ်းနေစီရရကျမတို့အတိတ်တွေဒီအရာကအแทးမှနေရာယူထားတယ်ဒီအရာကလုံးဝဖះကိုလည်းမပေးဘူးလုံးဝမစွန့်ပြစ်ဘူးဒီအရာကအแทးမှပဲရှိနေကောင်းဘယ်လောက်ပဲဝမ်းမြောက်စရာကောင်းတဲ့နှုတ်ကပတ်တော်လာလာကျမတို့ကအမြဲဝမ်းနေနေတူဖြစ်မှာဖြစ်တယ်ဘာဖြစ်လို့လဲဆိုဒီမာကျော်မှုကအแทးမှအရင်နေရာယူထားပြီးသားဖြစ်တယ်အဲ့ခါမှာနှုတ်ကပတ်တော်ကဘယ်လိုမှအแทးမှမရှင်းသန်းနိုင်ဘူးပေါ့နော်အမြဲနောက်ပြန်နေတတ်တာဖះကဘာပြောလဲဆိုငါကလမ်းဖြစ်တယ်ငါနဲ့သွားပါလို့ပြောလို့မရအရှိကိုမသွားနိုင်ဘူးအနောက်ကိုပဲပြန်တယ်ဘာဖြစ်လို့လဲဆိုတော့ဒီမာကျော်မှုကကျမတို့နှလုံးသားထဲမှာနေရာယူထားတဲ့အတွက်ကြောင့်ဖြစ်တယ်နောက်ထပ်တစ်ယောက်ကပါလဲဆိုရင်စူးစူးကြတဲ့ကိုကြသွားရဲ့မျိုးစေ့ကဘာဖြစ်လဲဆိုရင်စူးရဲ့ညှင်းဆဲခြင်းကိုခံရတယ်ပေါ့နော်သူကိုယ်တိုင်ကစူးဖြစ်နေအဲ့တည်းကြောင့်မလို့ဒီမျိုးစေ့လုံးဝမရှင်သန်တာစူးလို့ပြောတဲ့အခါမှာသူတစ်ပါးကိုမနာလို့စိတ်ရှိတဲ့အရာပေါ့နော်သူတပားကိုနာကျင်စေတဲ့အရာဒါမကပဲကိုကိုကိုလည်းနာကျင်စေရပြီးရင်ဝမ်းနေတဲ့အရာအမြဲတမ်းဝမ်းနေနေကိုကိုကိုအမြဲတမ်းနာကျင်အောင်ထိုးနေတယ်ငါကတနာဆရာကောင်းတဲ့သူငါကဆိုပြီးမှပေါ့နော်ကိုရဲ့ကိုကိုကိုပေါ့နော်ထိုးနှက်တဲ့အရာတွေရှိတယ်သူတပားကိုထိုးနှက်တဲ့အရာစူးလို့ပြောရခါမှာဘသူကမှကောင်းကျိုးမပေးဘူးပေါ့နော်ဒီအရာကပါလဲဆိုလို့ရှင်ဖះစကားကြားလဲသူကဝမ်းနေနေမှာပဲဖះစကားကြားလို့ရှင်လဲသူရဲ့အတ္တတာကဘာဘာမှထူးခြားမှုမရှိတဲ့အတ္တတာဖြစ်တဲ့ဆိုတော့အဲ့ရောက်တွေ့ရပါတော့နောက်ထပ်ကောင်းသောမြေပေါ့နော်ကောင်းတဲ့မြေကဘာဖြစ်လဲဆိုရင်အစတရားဒိုးပွားရဆိုတော့တွေ့ရအဲ့မှာပြန်ပြီးမှဆင်ခြင်ကြည့်မယ်ဆိုရင်မျိုးစေ့ကျဲတဲ့သူကတက်ရောက်တယ်ပဲမျိုးစေ့ကလည်းဒီတစ်မျိုးပဲဒါပေမဲ့ဒီကောင်းသောမြေမှာကြားလိုက်တဲ့အခါမှာဘာဖြစ်လဲဆိုတော့အဲ့မျိုးစေ့ကအစတရားပွားရဆိုတော့တွေ့ရပါတော့အဲကျမတို့နှလုံးသားထဲမှာပေါ့နော်အားကြောင့်နှလုံးသားမြေကအရေးကြီးဆုံးဖြစ်တယ်ကျမတို့ဘေးမှာပြုစုပေးမဲ့ပတ်ဝန်းကျင်ရှိနိုင်တယ်ဖះရှိတယ်တန်ရှင်းသောဝိညာဉ်တော်ရှိတယ်လူမရှိဘူးဆိုရင်တော့မှပဲတန်ရှင်းသောဝိညာဉ်တော်ကျမတို့အတူရှိတာဖြစ်တယ်တခင်ရှုကျမတို့နဲ့အတူရှိနေတာဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်မလို့ဘာအရေးကြီးလဲဆိုရင်ကျမတို့နှလုံးသားမြေကိုထွန်ရက်ဖို့အရေးကြီးရာကုတ်ခန်းကြီး1ခန်းငယ်27ပေါ့နော်ရာကုတ်ခန်းကြီး1ခန်းငယ်27မှာဗာရေးထားလို့ဆိုလို့ရှိရင်ခတ်သိမ်းသောညူစုထက်တိန်သောညညူခြင်းမနာလိုသောစိတ်လွန်ကျူးခြင်းကိုပယ်ရှား၍သင်တို့၏စိတ်ဝိညာဉ်ကိုကယ်တင်နိုင်သောအထယ်၌စိုက်ပျိုသောနှုတ်ကပတ်တရားကိုနူးညံ့သောစိတ်နှင့်ခံယူကြလော့အထယ်မှာဘာကိုအရင်ဖဲရလဲဆိုနူးညံ့တဲ့စိတ်နဲ့နှုတ်ကပတ်တော်ကိုမခံယူခြင်းမှာဘာဖဲရလဲဆိုညညူခြင်းမနာလိုခြင်းကိုအရင်ဖဲပါလို့ပြောပါတော့ကျွန်တော်အထယ်ကဖះမနှစ်သက်တဲ့အရာကိုအရင်ဖဲပြီးမှဒီနူးညံ့တဲ့စိတ်တဘောထဲမှာနှုတ်ကပတ်တော်ကိုစိုက်ပျိုးပါဆိုပြီးခွန်အားပေးထားဖြစ်တယ်ပေါ့နော်ကျမအသက်တာကြီးထွားဖို့အတွက်ပေါ့နော်နှလုံးသားကိုထွန်ရက်ဖို့အရေးကြီးတယ်ထွန်ရက်တယ်လို့ပြောတဲ့အခါမှာဆင့်ကျင်တယ်ပေါ့နော်ဘယ်လိုမျိုးထွန်ရက်ရမှာလဲဆိုလို့ရှိရင်ကိုကိုကိုညင်းပယ်ခြင်းနဲ့ထွန်ရက်ရမှာဖြစ်တယ်ပေါ့နော်ဘာကိုညင်းပယ်ရမှာခုနကအရှိမပြောသားတယ်လို့ပဲလမ်းလိုမျိုးရတယ်အရာအလုံးကိုအခွင့်ပေးလို့မရတော့ဘူးကျမတို့ညင်းပယ်ရမယ့်အရာကိုညင်းပယ်ရမှာအဒီရာငါလက်မခံသင့်ဘူးဒီရာကိုငါမသွားသင့်ဘူးအထဲမှာဖះကဝိညာဉ်တော်ကအထဲမှာအလုံးလုံးပြီဆိုလို့ရှိရင်ကျမတို့ညင်းပယ်တဲ့အခါမှာဒီဟာကလည်းထွန်ရက်တာတစ်ခုပဲဖြစ်တယ်ပေါ့နောက်ထပ်ကြောက်လို့မျိုးရတယ်ကိုယ့်ရဲ့တတာမှာခါသီးစီတယ်လို့ထင်တဲ့အရာတွေကိုဖယ်ရှားရမှာဖြစ်တယ်ကိုကိုလာပြီးမှချီနှောင်စီတဲ့အရာသူတစ်ပါးကိုသွားချီနှောင်မိတဲ့အရာအဲ့အရာတွေနေရာယူလာပြီဆိုတာကိုသိတဲ့အခါမှာချက်ချင်းဖယ်ထုတ်ရမှာဖြစ်တယ်လုံးဝနေရာမပေးရဘူးနောက်ထပ်စူးလို့မျိုးရကိုယ့်နှလုံးသားကိုစူးညစ်စေရကိုကလာပြီးမှဝမ်းနေစီတဲ့အရာဒီအရာတွေလာမယ်ဆိုရင်လေကျမတို့ဖယ်ထုတ်ရမှာဖြစ်တယ်ပေါ့ကိုကကိုမဖယ်နိုင်ပါဘူးဥယျာဉ်မှုကလုတ်ပြီးမှရဒီဒါပေမဲ့ဖះရှိမှကျမတို့ဘယ်လိုသွားရမလဲဆိုရင်အရှိတိုင်းသွားရတဲ့အခါမှာဖះကလုတ်ဆောင်ပြီးမှဖြစ်တယ်တခါတည်းမှာကျမတို့ဖះကတိုးပွားတာကိုကြိုက်တယ်ဘူးတိုးပွားရဲဆိုတဲ့အခါမှာအတီးတီးတဲ့အတက်တာပေါ့မြေကောင်းတဲ့အခါမှာအပင်ကရှင်သန်ပြီးမှအတီးတီးတယ်အဲ့ဒီအရာကိုကျမတို့ဘာနဲ့တည်လဲဆိုတော့အုံနောက်နဲ့တည်တယ်ပေါ့အော်ငါယုံကြည်သူဖြစ်တယ်ငါကချစ်ချင်းမြတ်တာရှိရမယ်အဲ့ခါမှာဘာလုပ်လဲဆိုကျမအတီးအတုတွေတီးရပေါ့နော်မချစ်နိုင်ဘူးလူတယောက်ကိုမချစ်နိုင်ဘူးမဘာလုပ်လဲဆိုချစ်ချင်းအောင်ဆောင်တယ်ဘာဖြစ်လို့လဲဆိုယုံကြည်သူဖြစ်နေတဲ့အတွက်ကြောင့်သူတစ်ပါးကိုယ့်ကိုကြည့်တဲ့အခါမှာငါကချစ်ချင်းမြတ်တာရှိတယ်ဆိုတာကိုညင်အောင်လို့ဘာလုပ်လဲဆိုတဲ့အခါမှာချစ်ချင်းမြတ်တာအတုတွေတီးရတီးမခံနိုင်ဘူးဒါပေမဲ့အတုတွေဖះကအတုဖြစ်စေချင်တဲ့ဖះမဟုတ်ဘူးနော်ကျမတို့ကိုအစစ်တွေတီးစေချင်တာပေါ့နော်ဝိညာဉ်ပကတိအချို့ကဘာလို့ဆိုချစ်ချင်းဝမ်းမြောက်ချင်းငြိမ်သက်ခြင်းစိတ်ရှိခြင်းကျေးဇူးပြုခြင်းကောင်းမြတ်ခြင်းသစ္စာဆောင်ခြင်းမနှူးညံ့တိမ်မခြင်းကာမကုန်ချုပ်တီးခြင်းဒီအရာတွေကအတုတွေဆိုလို့ရှိရင်ဒီလူရှိမှပဲကိုယ်တိုင်အတ္တတာမှာတယောက်တည်းကြရှုံးနေမှာဖြစ်တယ်ပေါ့နော်အဲ့လိုဖျားဖြစ်စေချင်တာမှာကိုယ်တိုင်ကဖျားနဲ့တွားလာတဲ့အတ္တတာဖြစ်ဖို့အတွက်အရေးကြီးတာဖြစ်တယ်ပေါ့နော်
အကိုရအတီးတီးရဲ့အတ္တတာဖြစ်မယ်ဆိုကိုယ်တိုင်တွေ့တာမကပဲနဲ့အဲသူတပါးအတွက်လည်းကောင်းကြီးဖြစ်မယ်ဆိုရအောင်ပေါ့နော်ကျွန်မခွန်အားပေးခြင်းအဖေကတိုးပွားတာကိုကြိုက်တယ်ဖေအားဖြစ်တယ်ကိုကိုကိုငင်းပယ်ခြင်းနဲ့တာရွေးကျွန်မရဲ့အတ္တတာတိုးပွားစေခြင်းတာဖြစ်တယ်ပေါ့နော်အဲနောက်ကဘက်တော့တပါးပါပြောလို့ဆိုရင်သူတခင်ကတိုးပွားရမယ်ငါကဆုပ်ယုပ်ရမယ်ငါလို့ပြောရခါမှာကျွန်မအထဲ
king should buy a tema, two babuja, a yeji da pitabo, no, not a basay italis dijema. So then, Jaco can jig can a cinema. So then, no shaching go decando to de mingala she eat, a jamuga, sit your sons and jingle can be ma, the campia go sit door to do a gadi taro mudo at the tower at the rapugo, shall I mean? Gang no miru pyo yoy kama, takari ma jimaru go laya bu ma song zan ne ayayay. Si nai na mo, ta ma ayy song zan jinga ba lisa, jimaru a ju yoy gung ho bu. Ta yue bo no, mingala shi e tata pi bo, piya bi zimbe e tata ra pu ya bu da. Takari ma jimaru jong ya le ayayay shi ye. Di ya le jong ne kama le dikha nai na mo no. Kuna ga do ba re luga ro dikha nai. Na ta taku ba le suye, a piya doi saang jin suye ayayay shi ya pi do. A ngay sa to ma. A bit three sound chingo canyado to me diga, Piata can in Nago, three sound no moody hoo, Mapios in it, Macando a yadi, Piata can go, Matu, Piata can go, Matu sound I am. The Kalimajma, Tuita, Puya Puita, and Lugo, Lime Yabo. Light, poor go light, a big ama, a piangabu, so nothing be dreaded, Elumu Mapioba, Nevon, Piaga, a bit never the day I go to Maro Beroma. Songzan ne piam ho, tuhi sound ne piam ho. Dia kalau mana sih kalau lari ya, dia gule panca bi mac tiga dua le, aye ji ya kita kono. Cuma ada dah macam cuma ni kau apa sih ni ya kalau sih. Nalung dah ka, sendiri sih ni nalung dah sih boh aye ji le. Kelili ka le piala piala, betul ka le piala piala. Piala ni aku baru ka, teh macam cara kama. Cacian ambil bau dua cuma kono. Nalung dah ni aku cuma dia tabu aye ji le, cuma cuma susu kah ni ya. Makang ni ya, alam aku piala sih mac, sih dah ambil bima. Piala aku bebo dua, ye ji ya kita kono. Music je tu sih le, cuma aku mazan aku ni nasi le, cipas sih me. Tapi yang susu ya kita kono, piala sih dah kita kono. Cuma, siom manusia pun siom terus sih mac, balu ya le tu tadi main ni, tapi me, sih ni kang lah video piala kama, asal tebia me kono, asal aku nak kang baik ni tebia. Ini maga. Alam gua gua lawyer, mana lawyer macam tu nak biasa macam siu, siu siu dah macam elok tu, macam lawyer mana, eh kama nak kawan ni sahaja macam ada kawan macam lawyer mana, macam lawyer dah macam ayam jauh, baru ada sura pial biar mana, si si ni gua pial biar, si pial ni, asal pial ni, di cakap pial biar mana, tu yang cina sana pial biar mana, sering ni nak kawan ni teh, mana nak kawan bayi ni teh. Eh, kami ayam kekai, tapi lu leh suruh kain ready bukan? Siapa yang ngapa pun leh suruh tu, tadi melayu, melayu ada kami. Oh, naga tengah lama lalu kami. Asal ayam leh, asal macam apa? Asal macam apa kami? Teh biasa, pipi, cengkok mah. Alam aku yang lagu tu cah teh ni mah teh apa? Ayam melayu mana jual ayam jauh? Tapi kami alam lagu buat apa? Lewat ayam kekai, tinggi apa mah bukan? Pipi ceng teh. Biar nampak asal teh macam teh kita, kalau alam suruh asal hangu biar tua. Tuka. Asal macam mana ni kawan? Cuma biar terulai je sih mah. Kuna kat teh dah, alam biar terulai. Tui, apa sih lepas teh mah asal macam mana kawan? Tapi tadi biar ya bi mah asal biar teh kawan. Cuma di luar jauh jauh malu kawan. Di dalam sering ni kain hal ni asal teh kau tu lulu sewa. Cuma bapak biar macam mana solusi? Di teh kau jemar ni kawan kawan. Apa yang asal teh lai dek kawan? Tua tu, patung ama mesin ni nama kawan. Tua tu. Lusang tu ada dua kuda so tu ya, cuma ni nolong kami kan, cuma ni macam solusi mana. Betul kan macam ting mana, jangan apa-apa he, suka mana he, kita nak lawan he, biasa macam lu kan. Atau kita baca tadi tu ni lah so, cuma ni sangat cinta tadi tu lah. Nak buat orang baca ya mana, tapi cuma ni nolong kami sih tu kan mana, alu lu sangat cinta sih apa tu kan, cuma tu kan sah udang tu kan, cuma ni nolong kami sih tu kan beli amang ha. Di sampingnya, betul sih ada ngah kong ayu yang le. Mereka tu mahu objek demo, lahiran ni tu mahu kan? Ba, ko dua bawa ngah belu cium ni mana? Ngah ayu ni belu cium le soyau. Mereka syahui ni ada tak? Cuma ini kong abis ni. Cuma ni nolong dah.
ကျင်စင်မှုပထမဆုံးအရေးကြီးတာဖြစ်တယ်ပေါ့နော်တခါလေမှာဘလောက်ပဲကောင်းတဲ့ဆရာကြီးဝင်ငှဝင်ငှဘလောက်ပဲဝိညာဉ်တော်ကကိုယ့်ရဲ့အနာမှာတိဆောက်ပေးတယ်ပြောပြောကိုကိုယ်တိုင်ကမထွန်ရချင်ဘူးကိုကိုယ်တိုင်ကမငင်းပယ်ချင်ဘူးကိုကိုယ်တိုင်ကကိုယ့်အထက်ကအရာတွေကိုနှစ်တက်နေတယ်မဖယ်ရှားချင်ဘူးဆိုလို့ရှိရင်ဘလောက်ကောင်းတဲ့အရာလာလာပျက်စီးသွားမှာဖြစ်တယ်ပေါ့နော်နှုတ်ကပတ်တော့ဟိုကိုက်ချီသွားမယ်ဖျက်စီးခံရမှာဖြစ်တယ်ကိုယ့်ရဲ့နှလုံးသားကိုရှေးဥစွာဖျားရှိမှာအရှိတိုင်းကတော့ကိုကသူတစ်ပါးကိုမနာလို့ဖြစ်တတ်တယ်ဆိုရင်ကိုရောကျွန်တော်ကသူတစ်ပါးကိုမနာလို့ဖြစ်တတ်တဲ့သူဖြစ်တယ်အရှိတိုင်းပြောဖို့အရေးကြီးတယ်ကျမကအမြင်ဝန်နေနေတတ်တဲ့သူဖြစ်တယ်ဖះရှိမှာအရှိတိုင်းပြောပြဖို့အရေးကြီးတာဖြစ်တယ်လူတွေကိုပြောပြပြီးမှငိုလို့ရှိရင်ဒီအိမ်ပြန်ရောက်သွားရင်လည်းသင်တယောက်တည်းလည်းငိုချင်နေမှာဒါပေမဲ့ဖះရှိမှာညည်ကြလိုက်ပါဖះရဲ့အရှိမှာအရှိတိုင်းပြောလိုက်တဲ့အခါဖះသူ့အလိုလိုထုံရက်ပေးလိမ့်မယ်ကျမတို့အဓိကကျမတို့ရဲ့ညီကိုဖះကိုအဲ့ရမယ်အထဲမှာရှိတဲ့အရာတွေစူးတွေကိုခေရှားကိုအရေးကြီးသူတစ်ပါးကိုချီနောင်ထားရခွင့်မလွတ်ချင်ဘူးအဲ့လိုစိတ်ရှိခဲ့မှဆိုရင်ဘုရားရှိပဲတော့ပေါ့နော်ဘုရားကတဖြည်းဖြည်းနဲ့ဒီလူကိုချစ်လာနိုင်တဲ့အချိန်ပေါ့နော်ဘုရားကူညီနိုင်တဲ့ဘုရားဖြစ်တဲ့ဆွေရဘူးကျွန်မခွန်အားပေးခြင်းနဲ့ဒီနေ့ပေါ့နော်ကျွန်မတယောက်ချင်းစီလာနှလုံးသားမြေမတူကြဘူးဒါပေမဲ့အစတရားတိုးပွားခြင်းနဲ့ဆိုရင်တော့ကျွန်မနှလုံးသားကကောင်းတဲ့မြေဖြစ်ဖို့အရေးကြီးတာဖြစ်တဲ့ထွန်ရက်ဖို့အတွက်အရောက်စတိုင်းဘုရားရှင်ကောင်းပေးပါစေအာမင်နောက်ဘက်တော့တော့ခဏစတောင်းနော်ကံမနာရှိအောင်တော့ဖိုင်ချိနာတို့ကိုကိုဂျေဆုတဲ့မှာဖိုင်နေနောက်ဘတ်တို့ကိုကိုဂျေဆုတဲ့မှာဖပါရှင်ကြာရတော့အရာတစ်ခုစီတိုင်းဒီဖပါရှင်နှလုံးသားဝိညာဉ်ရေးရအတွက်ဖပါရှင်အကောင်းဆုံးသောအာဟာရများဖြစ်စေတော်မူပါဖပါရှင်အကောင်းဆုံးဆုပ်ယူနိုင်သောကျန်းမာသောမြေများဖြစ်စေဖို့ကိုတော်မဆာတော်မူပါဖပါရှင်နှလုံးသားမှာဟိုသူတို့ဘာမသိအောင်လို့ဖွက်ထားသောအရာတွေဖရားရဲ့ရှိမှာယနေ့ပေါ်ပြပြီးဒီကာလအကောင်းဆုံးကိုရောကိုအခွင့်ပေးသောအသက်တာများဖြစ်စေတော်မူပါဖသူတစ်ပါးကိုချီနောင်မိခဲ့တော်ရရဖပါရှင်မကောင်းမတင်တော်ရရှိသည်မြတ်ကိုရလက်တဲ့သူအနန္မာရဖပါရှင်မကြောနေသောစိတ်နှလုံးသားတစ်ခုစီတိုင်းကိုကိုရသည်အသားနှလုံးသားဖြစ်နေပြန်လဲပြောင်းလဲပြီမြတ်ဖျားဖြစ်ကြောင်းကိုယနေ့ဝန်ခံတဲ့ဆုတောင်းပါရဖပါရှင်ကြေကွဲခြင်းနဲ့အားလုံးကိုလည်းကိုရရှိမှချထားပါရဖကိုရအကောင်းဆုံးမဆပြီးဒီကလအကောင်းဆုံးနှလုံးသားမြေများဖြစ်စေဖို့ကိုရမဆမှာနေ့ရက်စဉ်တိုင်းမှာကိုယ့်ရဲ့နှလုံးသားမြေကိုပြန်လဲစစ်ကြောပြီးမှဆင်ခြင်ပြီးမှသွာလာတော့အတ္တတာဖြစ်စီတော်မူပါဖပါရှင်စီးမဲ့ကမ်းမဲ့ထားသောနှလုံးသားမြေမဖြစ်စေဘဲနဲ့တကယ်ပဲစီးကမ်းရှိပြီးဒီကာလဖပါရှင်ကိုရောနဲ့သွာလာတော့စိတ်နှလုံးသားဖြစ်စီဖို့ကိုရောအကောင်းဆုံးမဆာတော်မူပါဖပါရှင်ဒီမတက်နိုင်သောအရာရှိသည်မြတ်ကိုဝိညာဉ်တော်တည်းအကောင်းဆုံးမဆာပြီးဒီကာလအကောင်းဆုံးကြီးထွားရသောနှလုံးသားဖြစ်စီတော်မူပါကြီးထွားရသောဝိညာဉ်ရေးဖြစ်စီဖို့ကိုရောမဆာတော်မူပါဖပါရှင်အရာခတ်သိမ့်တဲ့ယေရှုတင်နဲ့သခင်ယေရှုနာမကိုမိပြီးတော့ယုံကြည်လေးမြတ်စွာသုတောင်းစကန်နေပါပါအာမင်အာမင်ဖပါရှင်